အားလုံးမင်္ဂလာပါပုံမြင့်မှာ အမြင့်မှုရဲ့ကြောင်းမှုတွေဆိုတာကလည်းတူတူတော့မဆန်းတော့တဲ့အရာတစ်ခုလို့ကိုဖြစ်နေမယ်ဆိုတော့အသေးစားပါပဲ။ဒါပေမဲ့ဒီလိုမျိုးခံစားကြည့်ကြတဲ့အမြင့်မှုတွေတပွေးတစ်ပိုင်းနဲ့အတူဘဝကိုနေထိုင်ဖြတ်သန်းနေပေမဲ့လည်းသူ့ရဲ့တစ်ဖက်သားပေါ်ကူညီတတ်တဲ့စိတ်အားနေတတ်တဲ့သူကိုအားပေးကူညီတတ်တဲ့စိတ်အစရှိတဲ့လူသားစံမှုလေးတွေကတော့သူ့စီကနေပြောက်ွယ်မသွားပါဘူး။သူ့ရင်ထဲမှာက
online casino နဲ့ ဘောလုံး လုံးကစား game တွေအတွက် ငွေကြေးဆိုင်ရာ ကန့်သတ်မှုရှိ ရောစား ဖြစ်တဲ့အတွက် များများထုတ်ချင်တဲ့ သူများနဲ့ ကိုက်ညီလာပါရစေ နေ့စဉ် ဘောနဲ့ အစီအစဉ်တွေ ဖြင့် ဖုန်းပေ free အစားအသောက်တွေလည်း free ဆိုတော့ လုံးဝ လက်မလွတ်သေးဘူးနော် နောက်ပြီးတော့ master agent တိုင်းကို ရာခိုင်နှုန်းမမြတ်နဲ့ လက်တွဲခေါ်နေတော့ it's entertainment မြန်မာနဲ့ အတူ ဒီသူမဆို ပူးပေါင်း ပါဝင်နိုင်ပြီပေါ့ ကျွန်တော်ကို portuguese နိုင်ငံရဲ့ ကျောင်းငယ်လေးတစ်ခု ဖြစ်တဲ့ santo antonio ကနေ မွေးဖွားခဲ့ရ ဖြစ်ပါတယ် အဖေကတော့ အရက်ဆွဲနေတဲ့ သူ တယောက် ဖြစ်ပြီးတော့ သားသမီး 3 ယောက် လည်း ရှိပြီ ဖြစ်တာကြောင့် အမေကတော့ကျွန်တော်ကိုမမွေးခင်ကကိုယ်ဝန်ဖျက်ချဖို့စူးစမ်းမှုတွေဆိုတာကိုပြန်ပြောလို့သိရပါတယ်။မွေးလာပြီးတော့လည်းအိမ်တေးတေးလေးရဲ့အခန်းချင်းထဲမှာမောင်နှမလေးယောက်စလုံးအတူနေခဲ့ရပါတယ်။အဲ့ဒီအချိန်ကနေစပြီးတနေ့ကျရင်ငါအောင်မြင်တဲ့ဘလုံးသမားဖြစ်အောင်စူးစမ်းပြီးအခုညီလိုတဲ့သူတွေကိုကူညီရမယ်ဆိုတဲ့စိတ်ကတော့ရှင်ထဲမှာအမြဲတမ်းကြေးအောင်နေခဲ့ပါတယ်ဆိုပြီးတော့ပြောကြားခဲ
Sani Academy Ma, then she the Marpin alone will be to no one near Yabu Josa Gavari. Now by Nidhi Tabio to no sporty ma professional for the mob what Saturday Nangavari. Tabi may edit Sinongaro, Ingo, Ajan, Duanayo, the outer Anganiata, Polo Magasaro, and Ingobe, Yamu Josa Gavari. Tabi may edit Sinonga to no account of the game team Tilame, Riga Dugaro, to no go a near Abibio, Polo the Madia Pia Josa Bo, Dito Gavari. အငယ်နေတဲ့အချိန်သူ့ရဲ့အပေးစကားတွေကကျွန်တော်တော်တော်ရှင်းစပ်ဖို့ခွန်အားဖြစ်ခဲ့ရပါတယ်ဆိုပြီးတော့ Lenica, Sionero, Real Madrid, Athena, do a day a bread that Ziwa go chattering motor, Zaman and go near Jacqueline to put my okay. A season egg at the Zeta by any net, Ronero, do your bread that in it, dress somebody to cook up your look, Kavari. A soba dress of women, Zaman Kaling at Yaha, Ronero Nedun Sakap, Yogi Yagabari. Zaman Thalia, Ronero, Portuguese Bazaz Gan, Mesa Boot, Jose Hagavari. Tabime, a soba Kalingi, Portuguese Gago, Gangam of your dead the out, do you at the top of a semi Kavari. Tabime, Ronero Garo, Oki Japan Li, Kanale Bari, Kisamashi Babu, Sapio Basso, your English loop, Yobi, Kalingu, Abi Kavari, Kaligaro, not a Portuguese gang, Hagongo, Sapio, Yobari, Titting on Opinion, Kalingu, not only Jai, Britta Dizia, yet then the Chutala Javio, a Golong Piosi Chico Mari, a team of it, Ronero Gar, microphone will kind of be all. Kamiaro got Babu Jenny Darley, Daha Yesiam Hobabu. တကယ်ဆိုရင်ခမရတော့အတူကိုကွန်ပျူတာလက်ခုပ်တီးပေးရမှာပါဘာလို့လဲဆိုရင်တော့သူဟာတကယ်ကိုစူးစမ်းပြီးတော့ပြောနေတာပါကျွန်တော်တို့ကစူးစမ်းအားထုတ်နေတဲ့သူတယောက်ကိုမလောင်သိမှာဘူးဆိုပြီးတော့ပြောဆိုပြီးအားငယ်နေတဲ့ကလေးငယ်ကိုရှေ့ဆက်ဖို့ပြောခဲ့ပါတယ်ငငယ်တော့ကကိုယ်တိုင်လဲအားငယ်စီကိုခံစားနေရတဲ့အချိန်မှာဘေးနားကအားပေးကူညီတဲ့သူတွေကြောင့်ရှေ့ဆက်နိုင်ခဲ့တဲ့ရော်နယ်ဒိုရ
my channel ga ni tisat pe me a ka sa thin ni ko a myae dan ti chin ne so yin no jamar ye channel li ko like and subscribe lut thaw bu de taw so jin mare naw ni ma le sae wa sa sia kaung ne a ka sa thin ni ko tisat pe yo ma phit de twet a lo me saung myo shu sa nai mare shin.